လေးကိုတွေ့ပြီးလိုက်ရှာတော့လက်ခင်းအဆက်မှာလဲကျနေရကိုတွေ့လိုက်ရပါတယ်မျက်နှာပေါ်တက်နေတဲ့ဘရွက်စိတ်တွေကြောင့်တိုးညမလေးအသက်မရှိသေးရလားလို့သိုးထိတ်သွားပြီးလှုံလို့ကြည့်တဲ့အခါသူမကိုရေတိုက်ပါလို့တိုးညင်းသွားပြောလာပါတယ်ဝမ်းယောဂအပြင်ယာနာတွေပါခံစားနေရတဲ့ကလေးကိုစေကမ်းပြပေမဲ့ပြဿနာကအာဟာရချို့တဲ့အားနည်းနေရကြောင်းအားရှိအောင်ကျွေးဖို့သာပြောလွှတ်လိုက်ပါတယ်အာဟာရရှိအောင်ဘယ်အရာကျွေးရမလဲမသိပဲထွက်လာရင်ရေခဲခွဲရမှကျလာတဲ့အမုံလေးတွေကိုယူကျွေးကဘာစားကျင်လဲလို့မေးပါတယ်ရခင်ကစားခဲ့ဘူးတာလေးတွေနဲ့တီးတုံချိုချင်လေးနဲ့စားကျင်ကြောင်းအာယူပြောတဲ့ညီမလေးကိုရှေးသမျှငွေအကုန်သွားထုတ်ပြီးကျွေးပြစ်မယ်လို့ပြောပေမဲ့သူမနားမှာပဲနေပေးပါလို့ဆိုပါတယ်အာဟာရရှိတာတွေကျွေးပြီးအနားမှာနေပေးပါမယ်လို့ကတိပေးလိုက်တော့မှစိတ်ချလက်ချမျက်လုံးမိတ်နားယူသွားပါတယ်ဗန်မာပတ်စံထုတ်နေတော့အင်ပါယာကြီးကအမေရိကထံလက်နက်ချသွားပြီဆိုတဲ့စကားကြောင့်အံ့ဩသွားပါတယ်ဒါဆိုရေတက်ကရောလို့ရေယုံမိတဲ့အခါဂျပန်ရေတက်ကဒစည်းမမကြောက်နှိမ့်မြုပ်ခံလိုက်ရပြီလို့ဆိုတဲ့အတွက်တိုးဖေရဲ့သင်းမောပါသွားပြီလားလို့ဒေါသကြီးမေးပါတယ်ဒီတော့မှတိုးတန်စာပြန်မရေးတဲ့ဖခင်ကတေသွားခဲ့ပြီလို့လက်ခံလိုက်ပြီးဘုံမကျဲတော့ပဲဖြင်းချင်းသွားပြန်သွားတဲ့လင်းကိုတအံ့တော်ငေးကြည့်နေမိပါတယ်ကရုတ်ချင်းထန်ပြန်ရောက်လာတော့ဆဲသူကိုလေးကပါဇက်လေးတစ်မြုံမြုံနဲ့တခုခုကိုတုံးချင်းသွားရေရွတ်နေပါတယ်အနီးကတေချာကြည့်တော့မှချိုချင်ဘူးလေးအတွင်းမှာရောင်းသုံးကော်လီတွေတွေ့ရပြီးပါဇက်အတွင်းထဲငုံနေရကြောင်းအဲ့လိုမလုပ်ရဘူးလို့မှားလိုက်ပါတယ်အင်အားချင်းနဲ့နေတဲ့ကလေးကကြောင်ကဒန်းနေနဲ့ရှွန့်လုံးတွေကိုထမင်းသုတ်ဆိုကသူ့ကိုကျွေးနေပါတယ်အဲ့ထဲပါလာတဲ့ဖျဲသီးကိုခွဲပြီးပါဇက်တွင်းထည့်ပြီးလိုက်တော့စားကောင်းတယ်လို့ဆိုပါတယ်အာဟာရရှိသေးဖို့ကြက်ဦးနဲ့ဆံပြုတ်ပြုတ်ပေးမယ်ဆိုတော့ကျေးဇူးတင်ပါတယ်လို့တိုးတိုးလေးပြောပါတယ်စိုင်းထားမသိလိုက်တာကအဲ့ဒီစကားဟာဆဲသူကိုထံကနောက်ဆုံးကြားလိုက်ရတာဖြစ်ပြီးထိုတိုင်းလေးပဲမျက်လုံးတွေပိတ်သွားခဲ့ပါတယ်တိုက်ဆိုင်သွားကြားလာတဲ့မုန်တိုင်းနဲ့အတူညီမလေးရဲ့အလောင်းကိုတညလုံးပွေ့ဖက်ထားမိပါတယ်နောက်တည့်ရက်စစ်တပ်မိသားစုရိတ်ခါခွဲတန်းတွေကမီးသွေးတောင်းယူခဲ့လိုက်ပါတယ်စစ်ပေးချောင်ငွေကြေးချမ်းသာသူအချို့ကတော့သူတို့ပိုင်ဆိုင်တဲ့အင်ကြီးတွေထံပျော်ရွှင်သွားပြန်လဲခြေချလာပြီးလှပတဲ့ရှုခင်းတွေကိုတဝကြီးခံစားနေကြပါတယ်အဲ့ဒီတစ်ဖက်ကကဘာပြတ်သွားတဲ့ဘုံကိုကျင်းလေးမှာတော့အရင်လိုရီမောတန်နေမရှိတော့ပဲတစ်ဖက်အိမ်ရဲ့ဓာတ်ပြားသချင်းတန်တွေသာဖုံးလွှမ်းသွားပါတယ်ဘိုးဆောင်ကျူးလေးတွေနဲ့သူ့မိခင်ဘာကြောင့်သိဆုံးသွားလဲဆိုတာအဖြေရှာများခဲ့သူအကိုပြစ်သူအပြင်သွားတိုင်းတယောက်တည်းခိုးခိုးကိကိစောင့်နေတတ်သူဆဲသူကိုလေးရဲ့ပုံရိပ်တွေဟာလည်းတပြေးပြေးပြောင်းကွယ်သွားပြီဖြစ်ပါတယ်ဆဲထားတယောက်သူညမလေးရဲ့အသုံးဆောင်တဲ့အယုတ်လေးတွေကိုရုပ်လောင်းတဲ့အတူထည့်ပေးဖို့ပြင်ဆင်ရင်ချိုချင်ဘူးလေးကိုတော့ယူထားလိုက်ပါတယ်အဲ့ဒီနောက်ညီမလေးကိုနောက်ဆုံးအဖြစ်သေချာကြည့်ကအပိတိုင်လွတ်လပ်သွားစေဖို့အတွက်စတင်မီးသိမ်းကြိုလိုက်ပါတယ်တညလုံးအယိုးတွေပြကြသည့်ထိဆောင်ကနောက်တစ်နေ့မနက်ကျဆဲသူကိုရဲ့အယိုးပြတွေကိုချိုချင်ဘူးထဲထည့်ယူလိုက်ပါတယ်လောလောဆယ်တော့သူတို့နှစ်ဦးနှစ်ယောက်စလုံးအေးချမ်းတဲ့ဘဝမှာအတူရှိနေပြီ